Hi အားလုံးပဲမင်္ဂလာပါခင်ဗျာခုဗီဒီယိုလေးကတော့ဒီဘကိုးဆရာတော်ပြန်လည်တော်မူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီဝိုးချုပ်ဇော်မင်းထွန်းနဲ့ကျော်စိုးဦးကဘယ်လိုမျိုးဆက်ပြီးတော့ဝေမခံမင်းနဲ့လိန်လဲဆိုတာကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဝိုးချုပ်ဇော်မင်းထွန်းဘယ်လိုပြောထားလဲတစ်ချက်လောက်ကြည့်လောက်နော်ငန်းစုံမျိုးနဲ့ကံမကြီးပါအနီမှာဖြစ်ပွားခဲ့တဲ့ဘကိုးမျိုးဝင်းနေပိတ်တာယုံကျောင်းဆရာတော်ဘတ္တနာကျုပ်တိုင်ကထားမှတ်တယ်အဝဏ္ဏထံပြန်တော်မူရခြင်းအကြောင်းနဲ့ပတ်သက်ပြီးဆရာတော်တန်ဃာတော်များနဲ့တပည့်ဒါယကာဒါယကမများကိုအဖြစ်မှန်သိရှိစေရည်ရိုသေရောလျှောက်ထားတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာအဂ္ဂမဟာဌာနဘာစကပဏိတဘွဲ့အဂ္ဂမဟာပဏိတဘွဲ့အဂ္ဂမဟာတတမဇောတိကတစားဘွဲ့ဘွဲ့၃ဘွဲ့စကပူဇော်ခံခဲ့ရတဲ့နိုင်ငံတော်တန်ခါနာကအဖွဲ့ဝင်ဟောင်းဘဝနတ်ထံပြန်လွန်တော်မူပြီးဖြစ်ခဲ့တဲ့ဝိနည်းမိတ်တာယုံကျောင်းဆရာတော်ဘတ္တနာမုံနေတာပြီးဝင်သားရဲ့ဂုံတော်ကျေးဇူးတော်တို့ကိုတပည့်တော်တို့ကရိုသေလေးစားစွာရှ िख ိုးပူဇော်အပ်ပါတယ်ခင်ဗျာလာတူပဲတန်ရရှိခဲ့တဲ့ကံ၃စင့်ပရိယတိစာတင်တိုက်ဆရာရှင်းပြလားစာလာတတ်တာမသိနော်ခုနေကပေးဝင်သားဆရာတော်ကြီးအားလည်းဒုတိစွာရှ िख ိုးပူဇော်အပ်ပါတယ်ခင်ဗျာတန်ဃာတော်ရှင်များများနဲ့ဒါယကဒါယကမများခင်ဗျာဒီဖြစ်စဉ်ဟာယခုဇွန်လ19ရက်နေ့မနေ့10နာရီခွဲအချိန်မှာဖြစ်ပွားခဲ့တာဖြစ်ပါတယ်ဖြစ်စဉ်မဖြစ်ပွားမီအဲ့ဒီဒေသရဲ့အခြေအနေများကိုလည်းသိရှိရန်လိုအပ်ပါတယ်ငန်းစုံရုပ်သားဆက်ပြောလို့မဖြစ်ဘူးပေါ်နေတဲ့တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးမြောက်ချမ်းက PDF အမိကတံပက်အခွဲများရွာသားအယောင်ဆောင်ဝင်ရောက်နေထိုင်ပြီးစက်ကြီးကောက်တာတွေပြန်ပေးဆွဲတာတွေမိုင်းထောင်မိုင်းခွဲဖောက်ခွဲတိုက်ခိုက်တာတွေစတာတွေကိုမကြာခဏလှုပ်ဆောင်နေတဲ့နေရာဖြစ်ပါတယ်ဒီဖြစ်စဉ်မဖြစ်ပွားမီတရက်လိုဂျွန်လ18ရက်နေ့ကညနေ6နာရီလောက်မှာ PDF အမိကအကြံပက်တမငါးဦးဟာစိုင်းကဲ3စီးနဲ့မြို့သားကြီးပါလမ်းအတိုင်းအရဝင်များနဲ့မောင်းနေလာပြီးမြို့သားနေနေရဲစခန်းကိုပစ်ခတ်ခဲ့ပါလေရဲတပ်ဖွဲ့တဦးနဲ့ရဲစခန်းအနီးမှာနေထိုင်တဲ့အပြစ်မဲ့ပါမန်အရသားရွာသားတယောက်ကြာဆုံးသေဆုံးခဲ့ရပါတယ်ယခုဖြစ်စဉ်ဖြစ်ပွားခဲ့တဲ့ဇွန်လ19ရက်နေ့မနေ့6နာရီခွဲအချိန်လောက်မှာစီမီကုန်းနဲ့မန္တလေးပြေးဆွဲနေတဲ့ပြည်စုံအောင်ရင်လိုင်းကမော်တော်ယာဉ်တစ်စင်းကိုကျမ်းပက် PDF အဖွဲ့ကခုဖြစ်စဉ်ဖြစ်ပွားခဲ့တဲ့ကံမကြီးရွာအနီးကံမရွာရဲ့အနောက်မြောက်ဘက်ကဟောင်ကတော်ပါကျင်တက်ကိုခေါ်ဆောင်သွားတယ်ဆိုပြီးဒေသခံတွေကတနေပေးတိုင်ကြားလာခဲ့ပါတယ်။ဒါကြောင့်ငန်းစုံမြို့မှာရှိနေတဲ့လုံကြုံကြီးအဖွဲ့များဟာအဖွဲ့နှစ်ဖွဲ့ခွဲပြီးအရှိဘက်လမ်းကြောင်းနောက်ဖက်လမ်းကြောင်းနှစ်ကြောင်းနဲ့ဖောင်ကတော်သားကျင်နေရာကိုလုံကြုံရေးဆောင်ရွက်ဖို့ချီတက်ခဲ့ပါတယ်နောက်ဖက်လမ်းကြောင်းကနေမီလုံကြုံရေးဆောင်ရွက်ခဲ့တဲ့အဖွဲ့ကိုမနေ့10နာရီကျော်ကျော်လောက်မှာဖောင်ကတော်ယူဟာနာအရောက် PDF အကြမ်းဖက်အဖွဲ့20လောက်ကမိုင်းဆွဲတိုက်ခိုက်ခဲ့လို့ပြန်လာခုတော့ဝန်ခံတာတော့မရှိသေးဘူးเนาะဘာပြောလဲမသိဘူးဖြစ်ပွားခဲ့ပါတယ်အကြမ်းဖက်အဖွဲ့ဒီတောင်ဖက်ဖြစ်စဉ်ဖြစ်ပွားခဲ့တဲ့ကံမရွာဘက်ကိုထွက်ပြေးသွားတာကိုလည်းတွေ့ရှိရပါတယ်။တက်ကကြာဆုံးဒဏ်ရာရခဲ့သူတွေရှိတယ်လို့အကြံပေးအဖွဲ့ကလည်းထိခိုက်ဒဏ်ရာမှုတွေရှိတယ်ဆိုတာသိရှိခဲ့ရပါတယ်။အဲ့ဒါနဲ့မရှိမနှောင်းမှာပဲဒီအရှိဘက်လမ်းကြောင်းကနေခြိတက်နေတဲ့လုံကြုံရေးအဖွဲ့ရောက်ရှိနေတဲ့ကံမရွာအနီးကပြစ်ခတ်တန်ကြီးကြားခဲ့ရပါတယ်။အဲ့ဒီအရှိဘက်လမ်းကြောင်းကနေခြိတက်နေတဲ့လုံကြုံရေးအဖွဲ့ကလည်းခုနကျွန်တော်ပြောခဲ့တဲ့မော်တော်ယာဉ်တစ်စင်းခေါ်ဆောင်သွားတယ်ဆိုတော့ဖောင်ကတော်သားကျင်ရွာဘက်ကနေထွက်ပြေးလာတဲ့အကြမ်းဖက်အဖွဲ့တွေကိုပိတ်ဆို့နိုင်ဖို့အလင်းမြန်ခြိတက်နေတဲ့အဖွဲ့ဖြစ်ပါတယ်။အဲ့ဒီလုံကြုံရေးအဖွဲ့တွေဟာကံမရွာရဲ့ထိတ်ဖျားအနီလမ်းပေါ်မှာကံမရွာဘက်ကမောင်းနေလာတဲ့အရနံပါတ်လိုင်စင်တက်ဆပ်အမျိုးအစားယာဉ်တစ်စင်းနဲ့တွေ့ဆုံခဲ့ပါတယ်။ရင်ကိုရတတ်ဖို့လုံကြုံရေးကားပေါ်ကနေအော်ဟစ်တားစီးတာတွေလက်ပြတားစီးတာတွေလောက်ခဲ့ကြောင်းသိရှိခဲ့ရပါတယ်။နောက်ဆုံးတနတ်ကိုမိုးပေါ်ထောင်
ပြစ်ခတ်တားဆီးခဲ့တယ်ဆိုတာလည်းသိရှိခဲ့ရပါတယ်။အရာကစကားကကြော်တက်မုန်းနေသွားတဲ့အခါမှာနောက်ကနေလည်းပြစ်ခတ်တားဆီးခဲ့တယ်ဆိုတာကိုအကြံပြင်းသိရှိရပါတယ်။ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးအသေးစိတ်ထပ်မံစီစစ်ဆန်းစစ်သွားမှာဖြစ်ပါတယ်။တန်ကတော့ရှင်သူမြတ်များနဲ့ဒါကဒါကမဖျားအဲ့ဒီဒေတာမှာလုံခြုံရေးဆောင်ရွက်နေရတဲ့စစ်တီများတဲ့တာဝန်ထမ်းဆောင်ရမှုဟာအခက်ရှိပါတယ်။ PDF အမေရိကန်အကြမ်းပဲ့အဖွဲ့တွေအနေနဲ့အရပွင့်နယ်ပဲရပ်သားအယောင်ဆောင်ပြီးအပြစ်မဲ့ဒီစီလုံခြုံရေးတပ်ဖွဲ့ဝင်တွေကိုမိမျိုးစုံနဲ့နှောက်ယှက်တိုက်ခိုက်နေတာဖြစ်ပါတယ်။ရန်သူမိမိတာမန်ပြည်သူလူထုကိုရုတ်တရက်ခွဲခြားနိုင်ဖို့ခက်ခဲတဲ့အခြေအနေမျိုးလည်းဖြစ်ပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေအနေနဲ့ဒီလိုအခြေအနေမျိုးတွေမှာမြို့ရွာတွေကိုကာကွယ်နိုင်ဖို့ပါမန်အရတားပြည်သူတွေကိုကာကွယ်နိုင်ဖို့ကြိုးစားတာဝန်ထမ်းဆောင်နေကြရပါတယ်။တပ်မတော်အနေနဲ့ဒီမြန်မာနိုင်ငံမှာဒီကျေးမှုဘာသာသာသနာစီပင်ထွန်းကားပြန်ပွားစေဖို့ခိုင်မာစေဖို့စာပေဖတ်တာစကြဝဠာနောက်ညောင်းတော့ကနော်ယနေ့အထိတက်ကြွငိုကြားစွာဆောင်ရွက်ခဲ့တာကိုဗုဒ္ဓဘာသာနဲ့သက်ဆိုင်တဲ့ဘာသာဝင်အားလုံးအသိဖြစ်ပါတယ်ဒီဖြစ်စဉ်တစ်ခုလောက်ကိုအခွင့်ကောင်းယူပြီးပြည်ပြည့်မီဒီယာတွေ NUG PDF အမေရိကန်အကြမ်းဖက်အဖွဲ့တွေကပျက်စီးရာပျက်စီးကြောင်းအချိန်ကြိုက်လှုံ့ဆော်နေတာကိုလည်းတွေ့ရပါတယ်ဒီနေ့အထိ NUG PDF အမေရိကန်အကြမ်းဖက်အဖွဲ့တွေရဲ့တပ်ဖြတ်တိုက်ခိုက်မှုကြောင့်ရဟန်းတန်ဃာ140ပါးသီလရှင်2ပါးကျန်လွန်တော်မူခဲ့ရပြီး96ပါးဒဏ်ရာရရှိခဲ့ပါတယ်ဒီကြောင်းနဲ့ပတ်သက်ပြီးတော့ဘာတခုမှမပြောဘဲရေကုန်နှုတ်ပိတ်နေနေကြတာတွေ့ရမှာဖြစ်ပါတယ်။ဒါတွေကိုသတိရှိဖို့လိုအပ်ကြောင်းမေတ္တာရက်ခံလိုပါတယ်။တန်ဃာတော်ရှင်များများနဲ့ဒါယကတရားကမများဖျားဒီဖြစ်စဉ်နဲ့ပတ်သက်ပြီးတပည့်တော်တို့လည်းပရိယတ်တိသာသနာမှာတန်ဖိုးရှိထင်ရှားကြော်ကြားလာတဲ့တန်ဃာတော်အရှင်သူမြတ်တပါးဆုံးရှုံးကြရလို့ရားစွာဝမ်းနည်းကြေကွဲရပါတယ်အစိမ့်မြင့်ရာရှိများပါဝင်တဲ့စုံစမ်းစစ်ဆေးအဖြစ်မှခေါ်ထုတ်ရေးအဖွဲ့ကိုဖွဲ့စည်းပြီးခေါ်ထုတ်ပါပါမယ်ခင်ဗျာစုံစမ်းခေါ်ထုတ်တွေ့ရှိချက်များအရလိုအပ်သည့်အရေးယူဆောင်ရွက်မှုများကိုလည်းဆောင်ရွက်သွားပါမည်ဆရာတကာလက်တွဲညီသာသနာအကျိုးဆက်လက်ဆောင်ရွက်ပါမည်ခင်ဗျာဗုဒ္ဓသာသနာစည်တံအိတ်တထုပါခင်ဗျာကဲဒါကတော့မချုပ်စုံမင်းထုံးပေါ့နော်စုံမဲလုံးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဝန်ခံသွားတာတွေမရှိဘူးအေးဒရိုက်ဘာကြီးကတက်တေကိုဒီလက်ကြီးပတ်တီစီမှာပေါ့နော်ဒီတက်တေဝင်ခံသွားတဲ့ဗီဒီယိုဖိုင်အကြောင်းလည်းမပြောသားဘူးပေါ့နော်အဲ့တော့ဒီ PDF တွေလုတ်နေဆိုတဲ့ဟာမျိုးပဲသူတို့ပြောထားရှိတယ်ပေါ့နော်အဲ့တော့အရင်တော့သူတို့ထုတ်ပြန်ထားတဲ့ဟာတွေတခုမှပေါ့နော်သူတို့ဆိုအဲ့မြောက်တန်တခါရေးထုတ်ပြန်တယ်နော်ဒီသတင်းကိုဒါပေမဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့လည်းမှားရွေးတဲ့အကြောင်းလည်းဘာမှလည်းမပြောဘူးနော်အခုပြောတဲ့အကြောင်းကသူတို့ရဲ့အကြောင်းကိုပဲရှင်းပြရင်မှမရမကဆက်ပြီးတော့လိမ့်မင်းဝင်မခံဘူးဆိုတဲ့အခြေအနေမှာရှိတယ်ပေါ့နော်အဲ့တော့အာဒီနေ့မှလည်းအားလုံးသိရတယ်တိတိကူဆရာတော်တပါးပေါ့နော်ဝင်ခံဖို့ပြောထားတယ်ပေါ့နော်ဒါပေမဲ့လည်းအခုချိန်ကြီးတော့ဝင်မခံဘူးပေါ့နော်ဘယ်ချိန်ကြီးဘယ်တိုင်းတိုင်းသွားမလဲတော့မသိဘူးသူတို့ကတော့အာထပ်ပြီးတော့စစ်စစ်မေးတာပြောတာပေါ့နော်ဘယ်လိုမျိုးထပ်ပြီးတော့အကြောင်းအချက်အသစ်တွေသူတို့ထက်ရှာဖို့ရှိမှာပေါ့နော်အဲ့တော့ဒီဇော်ဘင်းထွန်ပြီးသွားပြီဆိုရင်သူ့ရဲ့တပည့်ကျော်စိုးဦးရဲ့စပီဒ်ကိုလည်းတစ်ချက်လောက်ကြည့်လာနော်မူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြပြပေးချင်ပါတယ်အော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့အချို့သောသူတွေကကျွန်တော်တို့ဖုန်းဆက်ပြီးမေးပါတယ်စသဖြင့်ပေါ့ဗျာဖုန်းဆက်ပြီးမေးပါတယ်အော်ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နေလဲဒီနိုင်ငံတော်ကနေပြီးတော့ဘယ်လိုမျိုးအချက်လက်တွေထုတ်ပြန်မလဲဆိုတာကျွန်တော်တို့အများအားစောင့်ကြည့်ပါတယ်ပြီးရင်ကျွန်တော်တစ်ဖက်ကကျွန်တော်တို့ဒီ NUG အုပ်စုတွေကဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့သူတို့ဘယ်လိုမျိုးတွေဆက်ပြီးလှုပ်ရှားလာလဲသူတို့ရဲ့ရည်ရွယ်ချက်တွေကဘာတွေလဲပြီးရင်ကျွန်တော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒါဒီကတ်သုံးစစ်ဆရာတော်ဘုရားကြီးဘာတွေမိတ်လဲပေါ့ကျွန်တော်ဒါတွေကိုတောက်လျှောက်ကြည့်ပါတယ်ဒီချင်းနဲ့ပတ်သက်ပြီးတော့ဒီကနေ့ဇွန်လ21ရက်နေ့မှာနာဆာကကနေပြီးတော့သတင်းထုတ်ပြန်မှုတစ်ခုကိုပြုလုပ်ခဲ့ပါတယ်။အဲဒီသတင်းထုတ်ပြန်မှုအမူရင်းတိုင်းတင်ပြပေးမှာဖြစ်ပါတယ်။ထုတ်ပြန်ချက်ကမန္တလေးတိုင်းဒေသကြီးမြို့သားမျိုးနဲ့ကံမရွာအကြားမှာပဲကိုးတိုင်းဒေသကြီးပဲကိုးမျိုးဝင်းနီမီတာယုံကျောင်းဆရာတော်ပဲဗျာဆရာတော်ဘုရားကြီးနဲ့ရာကုန်တိုင်းဒေသကြီးမင်္ဂလာတော်မျိုးနဲ့ကံသုံးစစ်ပရိယတိစာတိုက်ကဆရာတော်ဘုရားတို့စီနေလိုက်ပါတယ်မတော်ရင်ပြစ်ကတ်ခံရပြီးတော့ဝင်းနီကျွန်တော်ကွန်တန့်အစ်စ်ပေါ့နော်ကွန်တန့်အစ်စ်မိတာယုံကျောင်းဆရာတော်ဘုရားကျန်တော်မူခဲ့ရကံ30ပရိယတိစာသင်တိုက်ဆရာတော်နဲ့ရေမောင်းတို့တွင်ထိခိုက်ဒဏ်ရာများရရှိခဲ့သည့်ဖြစ်စဉ်နဲ့ပတ်သက်၍ဇွန်လ19ရက်နေ့တွင်သတင်းထုတ်ပြန်ခဲ့ပြီးဖြစ်ပါသည်အဲ့တော့
ီဆရာတော်ဘုရားနဲ့ဆရာတော်ဘုရားနှစ်ပါးလိုက်ပါလာတဲ့အရင်ပြစ်ခတ်မှုဖြစ်စင်တာပတ်သက်ပြီးတော့ပြစ်ခတ်ခံတဲ့ဖြစ်စင်တာပတ်သက်ပြီးတော့ဇွန်လ19ရက်နေ့ကသတင်းထုတ်ပြန်ခဲ့ပြီးဖြစ်တယ်လို့ဒီနေ့ရှင်းလင်းထားတာတွေ့ရပါတယ်ဒုတိယပိုင်းအနေနဲ့တို့ရတွင်နဲ့ဇွန်လ20ရက်နေ့ညနေပိုင်းတွင်လူမှုကွန်ရက်စာမျက်နှာများတွင်ဖြစ်စွင်နေပါဝင်ခဲ့သောကံသုံးစင်ပရိယတိစာတင်တိုက်ဆရာတော်ဤဖြစ်စင်နေပတ်သက်၍ရှင်းလင်းမင်ကြားမှုဗီဒီယိုဖိုင်ပြန်နဲ့လျက်ရှိကြောင်းတွေ့ရှိရပါသည်။ဖြစ်စဉ်နဲ့ပတ်သက်၍ကနဦးထုတ်ပြန်ခဲ့ရာတွင်လုံခြုံရေးတပ်ဖွဲ့အစစ်အစမှတရင်ပို့တင်ပြလာသည့်အချက်အလက်များကိုအခြေခံ၍တရင်ထုတ်ပြန်ခဲ့ခြင်းဖြစ်ပြီးဆရာတော်ကြီးမင်ကြားမှုသည်တရင်ထုတ်ပြန်မှုတရင်ထုတ်ပြန်ခဲ့မှုနှင့်ကွဲလွဲမှုများဖြစ်ပေါ်လျက်ရှိသည်ကိုတွေ့ရှိရပါသည်။အဲ့တော့ဒီဘက်ကိုပြန်ရှင်းရမယ်ဆိုရင်ဒီဆရာတော်ဘုရားကြီးပေါ့ဒီကံသုံးတဲ့ဆရာတော်ဘုရားကြီးကမနေ့ကဒါဖြစ်စင်တာပတ်သက်ပြီးတော့ဆရာတော်တန်ခါတော်တွေကိုပြန်လဲရှင်းလင်းမှုတွေပြုလုပ်ခဲ့ပါတယ်။ကဲကျော်စုမျိုးလုံးတိတိကျကျကြည့်ပြောကွာ။အဲ့ဒီရှင်းလင်းတဲ့ file ကိုလည်းပဲဒါအားလုံးဒါကြည့်ရှုပြီးကြပြီလို့ကျွန်တော်အနေနဲ့ထင်ပါတယ်။အဲ့တော့ဒီ file နဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့အကြံတဝင်းတော့မရှင်းပြတော့ပါဘူး။အဲ့တော့အားလုံးလည်းကျွန်တော်ဒီ file ကိုကြည့်ရှုပြီးကြမယ်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်။အဲ့ဒီ video file နဲ့ဒီ NASA ကဘက်ကသတင်းထုတ်ပြန်မှု video ဖြစ်စဉ်ကတစ်ခုကွဲလွဲမှုတွေဖြစ်ပေါ်လျက်ရှိတယ်လို့ဒါသူဘက်ကနိုင်ငံတော်ဘက်ကနေပြီးတော့သတင်းထုတ်ပြန်ခဲ့တာတွေ့ရပါတယ်။တိုးဖြစ်ပါ၍တဲ့၎င်းဖြစ်စဉ်နဲ့ပတ်သက်ပြီးတော့မြေပြင်ဖြစ်စဉ်အမှန်များပေါ်ပေါက်စေ၍လိုအပ်သည့်စစ်စစ်ဖော်ထုတ်မှုများစောင့်ရလျက်ရှိကြောင်းနဲ့ဖြစ်စဉ်မှန်အားသိရှိရပါကလိုအပ်သည့်စစ်စစ်ရေးဥပဒေများဆက်လက်ဆောင်ရွက်တော့မှာဖြစ်ပါတယ်လို့ထုတ်ပြန်တာတွေ့ရပါတယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့ဗကတိဖြစ်သွားခဲ့တဲ့ဖြစ်စဉ်အမှန်ပေါ်ပေါက်မှုအတွက်လိုအပ်တဲ့စစ်စစ်မှုများစောင့်ရလျက်ရှိတယ်လို့နာဆာကဘက်ကထုတ်ပြန်တာတွေ့ရပါတယ်။ပြန်ကျွန်တော်ဖြစ်စင်မှန်အားသိရှိရပါကလိုအပ်တဲ့အရေးယူမှုတွေကိုဆက်လက်ဆောင်ရွက်တော့မှာဖြစ်တယ်လို့ဖော်ပြတာတွေ့ရပါတယ်အဲ့တော့ဒီကနေ့ဒါကကျွန်တော်တို့ဒီ NASA ကနေပြီးတော့ဒုတိယအကြိမ်ပဲခူးဆရာတော်ဘုရားကြီးပြန်လို့မူဝါတဲ့ဖြစ်စင်နဲ့ပတ်သက်ပြီးတော့ဒါဒုတိယအကြိမ်ပြန်လည်ရှင်းလင်းချက်ဖြစ်ပါတယ်အဲ့တော့ဒီဖြစ်စင်နဲ့ပတ်သက်ပြီးတော့မနေ့ကကံသုံးစင်ပရိယတိစာလင်လိုက်ဆရာတော်ဘုရားကြီးကလည်းဒီဖြစ်စင်နဲ့ပတ်သက်ပြီးတော့ဒါတန်ခါတော်တွေကိုဒါရှင်းလင်းတဲ့ဗီဒီယိုဖိုင်အားလုံးတွေ့ကြပြီလို့ထင်ပါတယ်အဲ့တော့ဒီချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့အထူးထူးတော့ထပ်မံပြီးတင်ပြမှုတော့မရှိပါဘူးလက်ရှိအဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့အန်လူဂျီအုပ်စုတွေကကြံကြံရှောက်ဖို့တော့နိုင်ငံကြီးကလှုပ်ရှားမှုတွေတော်တော်ပေါ်ပေါ်တင်းတင်းကိုတွေ့လာရတယ်သူရဲ့လှုပ်ရှားမှုတွေမှာဆိုရင်ကျွန်တော်တို့ဒီပြည်ပကိုရောက်ရှိခဲ့သူတို့တတိယပြင်ရှူအောင်တန်ခါအောင်ဗျအဲ့တော့အဲ့ဒီကဲနော်ကျန်တဲ့ဟာတွေကသူတို့ဒီဟိုဝါရမိုင်းထည့်တဲ့ဟာတွေဆိုတော့ကျွန်တော်မပြတော့ဘူးနော်အဲ့တော့သူတို့ရဲ့ဗီဒီယိုဖိုင်ပြန်သုံးသပ်မယ်ဆိုတော့လုံးဝဝေမခံဘူးဆိုတော့သိရတယ်ဗျနော်သူတို့လောက်တော့မဟုတ်ဘူးဆိုတဲ့အကြောင်းပဲသူပြောချင်တာပေါ့နော်ဒါပေမဲ့အခုသူတို့ပြောတဲ့ပုံစံဆက်ပြီးတော့စုံစမ်းအောင်မယ်ဆိုတော့နောက်ပိတ်ဆုံးမှာသူတို့မရဘူးဆိုရင်တော့ဒီပြစ်ခတ်ခဲ့တဲ့လူတွေကိုတော့သူတို့ဖမ်းပြီးတော့အဖမ်းပြရင်ပြလိမ့်မယ်ပေါ့နော်သူတို့ခေါင်းကတော့ဒီအထက်ပိုင်းလူကြီးတွေရှောင်သွားလိမ့်မယ်ပေါ့နော်ဒါပေမဲ့ဘလို့ပဲလို့လို့ပေါ့နော်အစကတည်းကသူတို့တွေကဒီ PDF ကိုညှိုးလာတာပေါ့နော်ဒါပေမဲ့ကိုကဖြေမှန်းအားလုံးထွက်သွားတော့သူတို့ကလည်း hack ကိုဖြစ်နေတာပေါ့နော်ဒါပေမဲ့လည်းဝင်ခံလိုက်တယ်ဆိုရင်ဝင်ခံပြီးမှချက်ချင်းပေါ့နော်ဒီပြစ်တဲ့လူကိုရေးယူတယ်ဆိုရင်တော့တမျိုးပေါ့နော်အခုကအဲ့ဒါမျိုးလည်းမဟုတ်သေးဘူးပေါ့နော်အဲ့တော့လုံးဝညင်းနေတယ်ပေါ့နော်အဲကံသုံးစစ်ဆရာတော်ကလည်းအမှန်တိုင်းမှိန်ကြလိုက်ပြီပေါ့နော်အဲ့တော့ဒါတော့ညင်းလို့မရတော့ဘူးဆရာတော်ကြီးဖြစ်နေလို့လည်းသူတို့ညင်းလို့မရဘူးနော်တာမန်လူတယောက်ဆိုရင်တော့သူတို့ညင်းနေမှာပေါ့နော်ဒါပေမဲ့အခုအချိန်ဒီမှာတော့ဒီကြတာတော့စစ်ကောင်စီကဆက်ပြီးတော့ဘယ်လိုမျိုးဆက်ပြီးတော့ညင်းညင်းနဲ့ထုတ်သုံးမလဲတော့မသိဘူးနော်လုံးဝဝေမခံတာတော့တကယ်ပဲအံ့ဩဖို့လည်းကောင်းတယ်ပေါ့နော်သူတို့ရဲ့တကယ်ပဲဒီအဆုံးထိသွားမဲ့ပုံစံပေါ့နော်မေးအောင်လည်းပြောသူပေါ့နော်မလို့ရတာဘာမှမရှိဘူးဆိုတဲ့စကားဟာတကယ်ပဲမှန်ကြောင်းတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့သူတို့ဘယ်လိုထုတ်ပြမလဲဆိုတော့ကျွန်တော်တို့စောင့်ကြည့်နေဗီဒီယိုလေးကဒီလောက်ပါပဲနော်အဆအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ